ဓမ္မချစ်ခင်သူတော်စင်များအားလုံးကိုစိတ်နှပြအစင်သာဝရစံမှချမ်းသာကြ၍ကောင်းကျိုးချမ်းသာကောင်းကျိုးလို့င်ဆန္ဒမန္တမျပြေဝပိုင်ဆိုင်နိုင်ကြပါစေ။ศีลนาตะတာတရားထက်ထန်ตันตน์เนอลุยเส็จလက်เนมาะกว่าရှိကြတဲ့ဥစဉ်တို့ဓမ္မချစ်ခင်သူတော်စင်များအားလုံးติฐาဖို့มัตตาถาဖို့โลအပ်เด အကြောင်းအရာလေးကိုဒီကနေ့ဥစဉ်ဓမ္မဒါနပြုညဝီပေးมาပဲဖြစ်ပါတယ်ဥစဉ်ညဝီပေးမယ့်အကြောင်းအရာကတော့အလူကံပုတ်ကိုတကြိတ်လေးနဲ့အကျိုးပေးကွာချားပုံလေးတွေကိုဒါအနှင်းငယ်ပျိုးပြပြီးတော့ဓမ္မဒါနပြုညဝီပေးมาပဲဖြစ်ပါတယ်ဥစဉ်တို့ဓမ္မကြည့်ခင်သူတို့ရှင်များနေ့စဉ်နေ့တိုင်း မြေမပြတ်အလှူဒါနတွေကိုပြုကြတယ်။အလှူဒါနပြုကြတဲ့အခါမှာအလူကံပုပ်ကိုပေးလူရတာပါ။အဲ့တော့ဥစဉ်တို့ဓမ္မကြည့်ခင်သူတော်စင်များပေးလူလိုက်တဲ့အလူကိုခံယူသွားတဲ့အလူကံပုပ်ကိုတွေဒီဥစဉ်အခုပြောပြမယ်။အလူကံပုပ်ကိုတစ်ကြိမ်လေးဒါ34မျိုးထဲမှာပါဝင်ကြပါဘူး။ ไอ้ลูกันปกฏปุจฉ์၄ကဘာတွေလဲဆိုရင်နံပါတ်1ဗုဒ္ဓဖရာနံပါတ်2ကปิสิกาဗုဒ္ဓနံပါတ်3ကตောฏฏปัตติมัคกะฑันปุคคุနံပါတ်4ตะกะฏากามิมัคกะฑันปุคคุနံပါတ်5อนาคามิมัคกะฑันปุคคุနံပါတ်6อรหัตตะมัคกะฑันปุคคุ နံပ um, ါတ်9သောတာပတ္တိဖလဒံပုဂ္ဂိုလ်နံပါတ်8သဂရဂါမိဖလဒံပုဂ္ဂိုလ်နံပါတ်9အနာဂါမိဖလဒံပုဂ္ဂိုလ်နံပါတ်10အရဟတဖလဒံပုဂ္ဂိုလ်နံပါတ်11သာသနာပက္ကာလဆံရပုဂ္ဂိုလ်ဇာနာလာဘီပုဂ္ဂိုလ်နံပါတ်12သီလရှိတဲ့သီလဝန္တပုဂ္ဂိုလ်ကလျာဏပုတ္တုရှင်နံပါတ်13ကသီလမရှိတဲ့ဒုသီလပုဂ္ဂိုလ်အန္တပုတ္တုရှင် နံပါတ်၄၄ကတိဋ္ဆန်မြားတဲ့။ဒါလူကံပုတ်ကို34မျိုး။ဒါကိုဆောင်းဖို့ကဘလူရည်တာလဲဆိုတော့ဘုရားမြတ်စွာပိဿေကာနှင့်အရိယရှေဝဇံရဘာဟိနဠိပုတ္တုဇံတိဋ္ဆန်လူကံ30လေးတဲ့။လူကံပုတ်ကို30လေးမျိုးရှိတယ်။34မျိုးရှိ။ မျို अ अ းစအားဖြင့်34မျိုးမတူကြသည်လို့အကျိုးပေးတွင်လည်းမတူကြပါဘူးအဲ့တော့အကျိုးပေးမတူတာ၄တွင်ကိုဦးဇင်းတို့ဓမ္မချစ်ခင်သူတော်စင်များသိထားဖို့မှတ်သားထားဖို့အတွက်ဦးဇင်းပြောပြအများဝေပေးပါမယ်အလူကန်ပုတ်ကဒကြိတ်လေးမှာအယုတ်နေ့ဆုံးကဒါတရိတ်ဆန်မဖြစ်ပါ အလူကံပုဂ္ဂိုလ်တကြစ်လေးမျိုးရှိတဲ့အထက်မှာအယုတ်နေဆုံးသည်တတိဆန်အဲ့ဒီတတိဆန်ကိုတဲ့စေတနာသဒ္ဒရားနှင့်အလူဒါနာပြွကျွေးမွေးလူဒမ်းမဲ့ဆိုရင်တိတိသာနာဂတေဒါနန္ဒတဝသတ္တဂုဏဒက္ခိနာပါတိကိခိတက်ပါတဲ့တတိဆန်ကိုစေတနာသဒ္ဒရားနှင့် လူဒါနာပြုကျွေးမွေးမယ်ဆိုလို့ရှိရင်เนี่ยဘဝဘောင်းတရားတိုင်းတိုင်းเนี่ยအဲ့ဒီအလူဒါနာရဲ့အကျိုးပေးကိုရရှိခံစားရမှာဖြစ်ပါတယ်အဲ့တော့တฤษန်ကိုစည်စနာသဒ္ဓါတရားเนี่ยပြီးကျွေးတယ်ဆိုတဲ့နေရာမှာကိုဂျူးအဲ့အတွက်မွေးကြတဲ့잿တွေဝက်တွေဒါတွေမပါဘူးပေါ့အသားတူးမှုအိမ်မှာမွေးတဲ့ပြီးတော့ကိုစားတဲ့ ဒါမှမ se ဟုတ်ရောင်းစားတဲ့ဒါအဲ့တာမျိုးတွေမပါဘူးပေါ့နော်အဲ့တော့တိရိစ္ဆာန်များကိုတဲ့စည်စနာသဒ္ဒါတရားနဲ့ကျွေးမွေးလူဒန်းတဲ့သူတွေတဲ့အဲ့ဒီတိရိစ္ဆာန်ကိုကျွေးမွေးလူဒန်းရခြင်းရဲ့အလှဒါနရဲ့အကျိုးဟာဘဝဘောင်တရားတိုင်တိုင်ဒါအကျိုးပြီးပါတယ်တဲ့အလှဒါနရဲ့အကျိုးတိရိစ္ဆာန်ကိုပြီးကျွေးရတဲ့အကျိုးနောက်တစ်ခါ ပုထုဇနဒုတ်တိလီဓာဏန္ဒတဝသထာတဂုဏဒက္ခိဏပါတိကိခိတတပါပုထုဇဉ်ပုဂ္ဂိုလ်တီလမရှိတဲ့ပုထုဇဉ်ပုဂ္ဂိုလ်အဲ့ဒီတီလမရှိတဲ့ပုထုဇဉ်ပုဂ္ဂိုလ်ကိုတွေးမွေးလူတန်းလူရှင်ရင်တဲ့ဘဝဘောင်တထောင်အထိအဲ့ဒီဒါနရဲ့ကောင်းကျိုးကိုခန့်စားရတယ်အဲ့ဒါဆိုတော့က တရိษံကိုကျွေးမွေးတာကဘဝပေါင်း100အခုသီလမရှိတဲ့ဒုသိလပုဂ္ဂိုလ်ကိုကျွေးမွေးလူတမ်းမဲ့ဆိုလို့ရှိရင်ဘဝပေါင်းတစ်ထောင်တဲ့ဒါကွာခြားတယ်နော်တချို့ကပြောကြတယ်ဒီလိုသီလမရှိသီလမစင်ကြဲအကျင့်စာရိတ္တမကောင်းတဲ့သူကိုကျွေးမဲ့ပေးမဲ့အစားတရိษံကိုကျွေးမွေးတာကပိုကုသိုလ်ရတယ်လို့ ဒါတချို့လဲဒီလိုပြောတာကြားပူးပါတယ်တကယ်တော့ကျွေးပေးနေအားဖြင့်ကြည့်မယ်ဆိုလို့ရှိရင်တိရစ္ဆာန်ကိုကျွေးမွေးတာထက်တိလာမရှိတဲ့ပုပ်ကိုတိလာမရှိတဲ့လူဒုတိယပုပ်ကိုဒါကျွေးမွေးတာကဘဝပေါင်းတစ်ထောင်တဲ့တိရစ္ဆာန်ကိုကျွေးမွေးတာကတော့ဘဝပေါင်းတစ်ရာပို့ဒါအကျိုးပေးกว่าပါတယ်အဲ့တော့တိလာမရှိတဲ့သူကိုကျွေးမွေးတာဘဝပေါင်းတစ်ထောင်ကြီးတဲ့အဲ့ဒီအလူဒါနာရဲ့ အကျိုးကိုခန်းစားရရှိမှာဖြစ်တယ်နောက်တစ်ခုပုထုဇဏဒုတိလီဓာဏ္ဍဍတော်တတသဟထာဂုဏဒက္ခိနာပါတိကိကိတတ်ပါတီလရှိတဲ့ပုဂ္ဂိုလ်တီလရှိတဲ့ပုထုဇဉ်ကလျာဏပုထုဇဉ်ပေါ့အဲ့ဒီပုထုဇဉ်ပုဂ္ဂိုလ်ကိုပေးလူမယ်ဆိုလို့ရှိရင်ဘဝဘောင်းတသိန်းတိုင်တိုင် ဒါနရဲ့အကျိုးပေးကိုရရှိခံစားရမှာဖြစ်တယ်။ဒါတိလမရှိတဲ့အန္တပုတ္တဆင်နဲ့တိလရှိတဲ့ကလျာဏပုတ္တဆင်အကျိုးပေးကွာပါလေ။နောက်တစ်ခုကဘာဟိရဂေကာမေတုဝိတရာဂေဒါနန္ဒတောဝါကောတိတတသဟတဂုဏဒက္ခိနာပါတိကိခိတတ်ပါတဲ့။သာသနာပကာလမှာ ສາຍະປຸກກຸໂດຍကိုຫຼຸດດັ້ນເໝະໂຊລຸຊິຍິນດໍະບະວະບາງກະເດຕະເຕັ່ນແນະອະດີອະລູເຍດານະເຍອຈູໂກຍາຊິຂັນຊາຍະມາຜິດແດນໍດະຄູກະໂຕດະປັດຕິຜະລະຕິສິກິລິຍາຍະປະລິປັນເນດານັນດັດດະວະອະຕິນຊິຍະອັບປະເມຍະດັກຂິນາປາຕິກິນຄິຕະບາອະລິຍະປຸກກຸຊິຍອມ တောတဗံဆိုတာပထမဆုံးပေါ့တောတဗံပုဂ္ဂိုလ်ဖြစ်ဖို့အတွက်တောတပတ္တိဖို့ကိုမျက်မှောက်ပြုဖို့အတွက်ကျဉ်ကျဉ်ကျုပ်အားထုတ်နေတဲ့ပုဂ္ဂိုလ်အဲ့ဒီတောတဗံဖြစ်ဖို့အတွက်ကျဉ်ကျဉ်ကျုပ်အားထုတ်နေတဲ့ပုဂ္ဂိုလ်ကိုတဲ့ဒါလူတမ်းမဲ့ဆိုလို့ရှိရင်တဲ့အဲ့ဒီအလူဒါနာရဲ့အကျိုးပေးသည်မရှိမတွက်နိုင်အောင်အကျိုးများပါတယ်တဲ့ အတင်းချေရမရေတွက်နိုင်တော့အပ္ပမေယခဏံပမာဏခြား၍မပြနိုင်လောက်တော့ဒက္ခိဏပါတိကိခိတတ်ပါတဲ့အကျိုးပေးကိုဒါရရှိတယ်တဲ့အဲ့တော့သောတာပန်ဖြစ်ဖို့အတွတ်အာထုံနေတဲ့ပုဂ္ဂိုလ်ကိုလူတိုင်းရင်တောင်မှဘဝပေါင်းမရေမတွက်နိုင်အောင်ဒါနရဲ့အကျိုးပေးကိုရရှိတယ်ဆိုလို့ရှိရင်တောတာပန်ပုဂ္ဂိုလ် တ గర ာကံပုတ်ကူအနာကံပုတ်ကူရဟနာပုတ်ကူပစ္စည်းကဗုဒ္ဓါဓမ္မမောတပ္ပညူဒမြတ်စွာဘုရားဒီလိုလူကံပုတ်ကူတွေကိုလူတမ်းမဲ့ဆိုလို့ရှိရင်တော့ဒါအလူဒါနာရဲ့အကျိုးပေးတွေဟာပြိုးဝဲရဆူဝဲရမရှိတော့ပါဘူးအဲ့တော့ဒီနေရာမှာဦးဇင်းတို့ဓမ္မကြည့်ခင်သူတော်စင်များမှတ်သားထားဖို့ကတောတဗံဖြစ်ဖို့အတွက် ချင်းချန့်ကျိုးကိုအာထုံနေတဲ့ပုဂ္ဂိုလ်ဆိုတာဘလို့ပုဂ္ဂိုလ်မျိုးတွေ့လဲဆိုတာကိုဒါမှတ်သားထားဖို့လိုအပ်ပါတယ်။တောတဗံဖြစ်ဖို့အတွက်အာထုံနေတဲ့ပုဂ္ဂိုလ်ကိုလူဒန်းလို့ရှိရင်အဲ့ဒီအလူဒဏ္ဍရဲ့အကျိုးပေးသည်မရီမတွက်နိုင်အောင်များပြားတယ်။တောတဗံတက္ကရာကန်အနာကန်ယဟန္တာဒီလိုပုဂ္ဂိုလ်တွေကိုလူဒန်းရင်တော့ဒါပြောဝဲရမရှိတော့ပါဘူး။အဲ့တော့ဒီမှာမှတ်သားထားရမှာကမှတ်သားသွားရမှာက တော့တာပံဖြစ်ဖို့အတွက်အာထုံနေကြတဲ့ပက္ခုတေဆိုတာဘလို့ပက္ခုတေလဲတဲ့ဒါကိုမှတ်သားရမှာဖြစ်တယ်။တော့တာပံဖြစ်ဖို့အတွက်ကျင့်ကြံကြိုးကူအာထုံနေကြတဲ့ပက္ခုတေဆိုတာဟာတဲ့နံပါတ်1တရဏကုံဆောက်တိသာသူဆောက်တိပြီးတော့နေတဲ့သူပေါ့ဒီလိုဟာလဲပဲတော့တာပံပို့တော့တာပံဖြစ်ဖို့အတွက်အာထုံနေတဲ့ပက္ခုတေထဲမှာပါပါတယ်။နောက်တော့ကနံပါတ်2ငါးပါးတိလကို လုံးကြုံအောင်စောက်ထိန်နေတဲ့သူငါးပါးတိလကူလုံးကြုံအောင်စောက်ထိန်ပြီးတော့หนีတဲ့သူကလည်းပဲတော့တာပင်ဖြစ်ဖို့အတွက်အထုံးနေတဲ့ပုံကိုယ် theme ပါပါတယ်နောက်တော့ကနံပါတ်3ရှစ်ပါးတိလကူစောက်ထိန်ပြီးတော့หนีတဲ့သူနောက်တော့ကနံပါတ်4ဆယ်ပါးတိလကူစောက်ထိန်ပြီးတော့หนีတဲ့သူနောက်တော့ကနံပါတ်5တိလရှိတဲ့ယဟန်ဥပ္ပံပဏ္ဏပုဂ္ဂိုလ်တိလရှိတဲ့ယဟန်နောက်နံပါတ်6က ဂုန်ဒီဘတ်နဲ့ပြေစုံတဲ့ယဟန်းနောက်နံပါတ်9ကဝိပัตနာရှုသောဝိပัตတကယဟန်းယောဂီပုဂ္ဂိုလ်နောက်နံပါတ်8ညာအစင့်စင်ရရှိနေတဲ့ယဟန်းအရဒ္ဒဝိပัตတကတပုဂ္ဂိုလ်နောက်နံပါတ်9ကပိဋကတ်ဆောင်တုဒ္ဒဘုရားပုဂ္ဂိုလ်အဲ့ဒီလိုပုဂ္ဂိုလ်မျိုးဒီအဆရှိတဲ့ပုဂ္ဂိုလ်တွေဟာတဲ့ဒါသောတပတ္တိ တော့တာပံပုဂ္ဂိုလ်ပေါ့တော့တာပတ္တိဖလက်တန်တော့တာပံပုဂ္ဂိုလ်ဖြစ်ဖို့အတွတ်တော့တာပတ္တိမတ်ဖို့ကိုရဖို့အတွက်ဒါအာထုတ်နေတဲ့ပုဂ္ဂိုလ်တွေဖြစ်ပါတယ်အဲ့ဒီလိုပုဂ္ဂိုလ်တွေကိုဒါလူတန်းချင်းပြီးအဲ့ဒီအလူဒါနာရဲ့အကျိုးပေးကတော့ဘဝပေါံမကြီးမတွက်နိုင်အောင်အလူဒါနာရဲ့အကျိုးပေးကိုရရှိမှာပဲဖြစ်ပါတယ်အဲ့တော့ဒီကနေ့အားလုံးသောဓမ္မချစ်ခင်သူတော်စင်များ အရုပ်နေဆုံးတိရိစ္ဆာန်ကစလို့ဒါလူကံပုပ်ကူတဲမှာပါတယ်ဆိုတာကိုမှတ်သားလိုက်ကြရပြီဖြစ်ပါတယ်နောက်တစ်ခါအရုပ်နေဆုံးအလူကံပုပ်ကူကစလို့အမြင့်မြတ်ဆုံးပုပ်ကူတွေအတိလူတန်းသွားမဲ့ဆိုလို့ရှိရင်ဘယ်လိုပုပ်ကူကိုလူတန်းကျင်းဒီအကျိုးဘလောက်ရရှိတယ်ဘယ်နှဘွားအတိအကျိုးရရှိတယ်ဘယ်လိုပုပ်ကူကိုလူတန်းရင်ဘဝဘောင်းဘလောက်ဒါဒါနာရဲ့အကျိုးကိုရရှိတယ်ဆိုတာကို ဒါမှတ်သားလိုက်ကြရပြီဖြစ်ပါတယ်အလုံးစုံဓမ္မချစ်ခင်သူတော်စင်များအလူကံပုဂ္ဂု34မျိုး ਨੇ လူကံပုဂ္ဂု36မျိုး ਨੇ ဒါအလူကံပုဂ္ဂုတွေကိုလူတန်းချင်းယောက်ရရှိတဲ့အချိုးပေးကွာချာပုံလေးများကိုဒီကနေ့မှတ်သားလိုက်ကြရပြီဖြစ်ပါတယ်အလုံးစုံဓမ္မချစ်ခင်သူတော်စင်များဘာသာရေးအတိညာများဘာသာရေးဘုတ္တတများတူပါရရှိကြ၍ ကိုယ်စိတ်နှစ်ပါးကြမ်းမှချမ်းသာစွာနှင့်သာသနာအကျိုးကိုစားတတ်တဲ့ပုเตဘူဆောင်ရွက်နိုင်ကြကုန်သောတရားသိမည်မြင့်မြတ်ဗန္ဓုဝင်ရောက်နိုင်ကြကုန်သည့်သာသနာပြုသူတို့သောကောင်းသူမြတ်လောင်များဖြစ်နိုင်ကြပါစေ။